မင်္ဂလာပါဒီဗီဒီယိုလေးမှာတော့ဒီချိန်က SCM techniques တွေကတစ်ခုဖြစ်တဲ့ multi group analysis အကြောင်းကိုဒီချိန်ကပြပြပေးတော့မှာဖြစ်ပါတယ်အဲ့တော့ multi group analysis ကဘာလဲဆိုလို့ရှိရင်တော့ group comparison လုပ်တာပေါ့နော်အဲ့တော့ group နှစ်ခုဒါမှမဟုတ်လို့ရှိရင်နှစ်ခုတည်းပိုတဲ့ group တွေကရလာတဲ့ result တွေကိုနှိုင်းယှဉ်တာကို multi group analysis လို့ခေါ်တယ်ပေါ့နော်အဲ့တော့ result ဆိုတဲ့နေရာမှာတော့ဒီချိန်တို့က means တွေလည်းဖြစ်နိုင်တယ် path coefficients တွေလည်းဖြစ်နိုင်တယ် models တွေလည်းဖြစ်နိုင်တယ်ပေါ့အဲ့တော့ဒီချိန်တို့statistics မှာတွက်ချက်ခဲ့မှုတာတွေကိုပြန်ပြီးစဉ်းစားကြည့်မယ်ဆိုလို့ရှိရင်အုပ်စုနှစ်စုဒါမှမဟုတ်ရင်နှစ်စုထပ်ပိုတဲ့ group တွေကနေပြီးတော့မှရလာတဲ့ mean တန်မှုတွေကိုနှိုင်းယှဉ်ခြင်းနဲ့ဆိုရင်t-test တို့ ANOVA တို့ခြေတွက်ချက်ခဲ့မှုတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ group နှစ်ခုကရလာတဲ့ path coefficients တန်မှုတွေကိုနှိုင်းယှဉ်ခြင်းနဲ့ဆိုလို့ရှိရင်တော့ moderator analysis တွေကိုခြေစစ်ဆေးခဲ့မှုတယ်ပေါ့နော်ဒီတစ်ခေါက်မှာတော့ခြေတို့ကမတူညီတဲ့ groups တွေကနေရလာတဲ့ model တစ်ခုကပိုင်ဆိုင်နေတဲ့ coefficients တွေကိုနှိုင်းယှဉ်ခြင်းနဲ့ဥပမာကျတော့ model တစ်ခုကိုအုပ်စုနှစ်စုကြားမှာကွာဟလာလို့နှိုင်းယှဉ်ခြင်းနဲ့ဆိုလို့ရှိရင်တော့ multi group SCM ကတွက်ချက်ပေးနိုင်တယ်ပေါ့နော်။ဒါဆိုရင် moderation analysis ဆိုတာဘာလဲ moderator analysis ဆိုတာဘာလဲလို့ဆက်ကြည့်အောင်ပေါ့နော်။အဲ့တော့ example ပေါ့ဒီ example ထဲမှာဆိုလို့ရှိရင်the effect of pesticide on invertebrate biomass ပေါ့နော်။ပိုးသက်ဆေးတွေသုံးခြင်းကကြောရိုးမဲ့သတ္တဝါလေးတွေရဲ့အရေးအတွက်ပေါ်မှာသက်ရောက်မှုပေါ့နော်။ဒီသက်ရောက်မှုက change as a function of where the pesticide is applied ပေါ့နော်။ပိုးသက်ဆေးကိုအသုံးပြုထားတဲ့နေရာပေါ်မှာလိုက်ပြီးတော့မှ effect ကပြောင်းလဲလာလို့မေးနေရပေါ့။အဲ့တော့ပြောမယ်ဆိုလို့ရှိရင်တော့ဒီဟိုပါနော် pesticide က invertebrate biomass ပေါ်မှာတက်ရောက်တဲ့တန်ဖိုး pesticide က biomass ပေါ်မှာတက်ရောက်တဲ့regression weight ဒီ location ပေါ်မှာမူတည်ပြီးတော့မှပြောင်းလဲလာလို့သိချင်တာအဲ့လိုမျိုးသိချင်တဲ့အခါမျိုးမှာတကယ်လို့ကဒီ pesticide ဆိုတဲ့ independent variables နဲ့ location ဆိုတဲ့ moderator ရဲ့ interaction effect ကိုကျတို့စစ်ဆေးကြည့်ရတယ်ပေါ့နော်တကယ်လို့များ interaction က significant interaction ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ဒီ pesticide ကinvertebrate biomass ပေါ်မှာတက်ရောက်တဲ့ effect ဒီ location ပေါ်မှာမူတည်ပြီးပြောင်းလဲပါတယ်လို့အဖြေထုတ်ပြရမှာပေါ့နော်တကယ်လို့မှ interaction term က significant မဖြစ်ဘူးလို့တွေ့ရှိခဲ့တယ်ဆိုလို့ရှိရင်တော့ဒီ pesticide က invertebrate biomass ပေါ်မှာတက်ရောက်တဲ့ effect ဒီ location ပေါ်မှာမူတည်ပြီးတော့မှ invariant ပြောင်းလဲမှုမရှိပါဘူး location အားလုံးမှာအတူတူပါပဲလို့ပြောပြလို့ရတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ကျွန်တော် pesticide ရဲ့ effect ကိုဘယ်နေရာမှာပဲမဆိုအတူတူပဲဆိုပြီးတော့မှ generalize လုပ်လို့ရတယ်လို့ပြောတာပါပေါ့နော်ဒါဆိုရင် multi group SCM multi group analysis မှာကျတော့ဘယ်လိုမျိုးလဲပေါ့နော်သူကလည်း moderator analysis နဲ့ဆင့်တူတယ်အဲ့တော့ဘာကိုပြောနေရလဲဆိုတော့ regression weight ပေါ်မှာmoderator ကလွှမ်းမိုးလားလို့စစ်ဆေးနေရပဲတနည်းအားဖြင့်ပြောမယ်ဆိုရင်သူဒီလဲ interaction ကိုစစ်ဆေးနေရတယ်အတူတူပဲပေါ့နော်ဒါပေမဲ့မတူညီတဲ့အချက်ကတော့ဘာလဲပေါ့နော်မတူညီတဲ့အချက်ကတော့ instead of focusing on a single response regression weight တစ်ခုလေးပေါ့နော်ဟို beta တန်ဖိုးတစ်ခုလေးပေါ်မှာပဲ focus လုပ်တော့တာမဟုတ်ဘူး the interaction is applied across the entire structural equation model တချို့တိစောက်ထားတဲ့ structural equation model ကြီးတစ်လျှောက်လုံးပေါ်မှာပဲ interaction ကိုစစ်ဆေးတော့regression weight တစ်ခုလေးပေါ်မှာပဲကျွန်တော်စစ်ဆေးတော့မှာမဟုတ်ဘူးstructural equation model ထဲမှာပါဝင်နေတော့ regression တန်ဖိုးတွေအလုံးပေါ်မှာကျွန်တော်ဒီ interaction effect ကိုရှာဖွေမှာဖြစ်တဲ့အတွက်ဒီ interaction မျိုးစားကိုတော့ကျွန်တော်က model wise interaction လို့ပြောတယ်ပေါ့နော်အဲ့တော့ model wise interaction ဆိုတာတော့ not just one ပေါ့နော် regression coefficient တစ်ခုတည်းကိုပဲစစ်ဆေးမှာမဟုတ် all coefficients are the same or difference across the group ပေါ့နော်ဒီ structural equation model ထဲမှာပါဝင်နေတဲ့ coefficients တွေအလုံးတချို့ခံမှန်းလိုက်တဲ့ coefficients တွေအလုံးဒီ group တွေဘယ်လောက်ပြောင်းပြောင်းအတူတူပဲလားဒါမှမဟုတ် group တွေပြောင်းသွားတာနဲ့တန်ဖိုးကပြောင်းသွားသလားဆိုတာကိုစစ်ဆေးတာမျိုးဖြစ်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးစစ်ဆေးခြင်းခဲ့တယ်ဆိုရင်တော့ကျွန်တော် beta techniques တွေနဲ့စစ်ဆေးလို့ရတယ်ဆိုလို့ရှိရင်တော့ global estimation method နဲ့စစ်ဆေးလို့ရတယ်ဒါမှမဟုတ် local estimation method နဲ့စစ်ဆေးလို့ရတယ်ပေါ့နော်အဲ့ဒီ multiple group SCM analysis ကိုကျွန်တော်တွက်ချင်ခဲ့ပြီဆိုရင်global estimation method ကိုသုံးမယ်ဆိုလို့ရှိရင်တော့ variance covariance based SCM ကိုသုံးမှာမို့လို့ R ထဲက LAVAN ဆိုတဲ့ level package ကိုသုံးချပြီးတော့မှတွက်ချက်လို့ရတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ local estimation method ကိုသုံးချင်တယ်ဆိုလို့ရှိရင်တော့ model ထဲမှာပါဝင်တဲ့ regression တစ်ခုချင်းစီကိုအပိုင်းလေးတွေခွဲပြီးတော့စစ်ဆေးမှာမို့လို့ piecewise SCM techniques ကိုသုံးရမှာပေါ့နော်။ရာကိုတွက်ချင်တယ်ဆိုလို့ရှိရင်တော့ R ထဲက piecewise SCM package ကိုအသုံးချပြီးတော့မှတွက်ချက်လို့ရတယ်ပေါ့နော်။အဲ့တော့သူတို့နှစ်ခုဒီ techniques နှစ်ခုသာမတူပေမဲ့လို့သူတို့စစ်ဆေးနေတဲ့အရာကတော့ ideas ကတော့အတူတူပဲပေါ့။သူတို့စစ်ဆေးပေးနေတဲ့အချက်နှစ်ချက်ရှိရပါတော့။ပထမအချက်ကတော့ model ထဲမှာပါဝင်တဲ့ဘယ်အပိုင်းကအုပ်စုတွေကြားမှာတန်ဖိုးအတူတူပဲလဲ
ဒါမှမဟုတ်လို့ရှိရင်ဘယ်ပိုင်းကတော့အုပ်စုမတူတာနဲ့ပြောင်းလဲသွားလဲဆိုတာကိုရှာဖွေနေရပဲဖြစ်တယ်ပေါ့နော်အဲ့တော့ example ပြောပြမယ်ဆိုလို့ရှိရင်အခုဒီမှာပြထားတဲ့ပုံလေးဒီ technology accepted model ရဲ့ပုံလေးပေါ့နော်အဲ့ဒီ model ထဲမှာဆိုလို့ရှိရင်path ကဘယ်နှခုရှိလဲဆိုရင်1 2 3 4 5 path 5ခုရှိတယ်ပြောရမယ်ဆိုရင် regression weight 5ခုရှိတယ်အဲ့တော့ဒီ regression weight 5ခုဒီ student group အတွက်ရလာတဲ့ regression weight တွေနဲ့ teachers group အတွက်ရလာတဲ့ regression weight တွေဒီအတူတူပဲလားဒါမှမဟုတ်ရင် significant difference ရှိနေလားလို့ရှာဖွေတာကို multiple group analysis ဒါမှမဟုတ်ရင် multi group SEM techniques လို့ခေါ်လို့ရတယ်ပေါ့နော်အဲ့တော့ example ကြည့်အောင်ပေါ့ဥပမာဒီ question လေးကဘာကိုမေးထားလဲဆိုရင် is there any significant difference in health outcomes health outcome မှာခြားနာချက်ရှိလားလို့ရှာဖွေနေတာ group ကတော့နှစ်ခုပေါ့နော်between the ones who take physical activity regularly physical activity ပုံမှန်လုပ်တဲ့သူတွေနဲ့ the ones who do not ပေါ့နော် physical activity မလုပ်တဲ့သူတွေကြားမှာ health outcome ပြောင်းလဲလားလို့မေးနေတာပေါ့အဲ့တော့သူစစ်ဆေးချင်တာဒီ independent variable physical activity ကြောင့် dependent variable health outcome ပြောင်းလဲလားလို့စစ်ဆေးချင်နေတာအဲ့ variable အမျိုးအစားတွေကိုကြည့်မယ်ဆိုလို့ရှိရင်တော့ health outcome က continuous variable အမျိုးအစားဖြစ်ပြီးတော့မှ physical activity က category ဖြစ်ပြီးတော့မှ category မှာ2 groups 2 category ဖြစ်နေတာဒီလိုပုံစံမျိုးကိုစစ်ဆေးချင်တယ်ဆိုလို့ရှိရင်တော့အုပ်စုနှစ်စုကရလာတဲ့ meet တဲ့မှုတွေကိုနှိုင်းယှဉ်တဲ့ technique နဲ့စစ်ဆေးရမှာမို့ဒီ research question ကိုဖြေချင်တယ်ဆိုရင်zero ထွက်ပေးရမယ့် analysis ဒီ independent samples t-test analysis ကိုတွက်ချက်ပေးရမှာပေါ့နော်နောက်ဆက်ဒီ question လေးဆက်ကြည့်အောင်ပေါ့ဒီ question ကလည်း health outcome မှာခြားနာလားလို့ပဲသူကမေးနေတာအဲ့တော့ဘယ်မှာလဲဘယ်ပေါ်မှာမူတည်ပြီးခြားနာလားလို့မေးတဲ့အခါ group 3ခုပေါ်မှာမူတည်ပြီးခြားနာလားလို့မေးရဥပမာ physical activity လုပ်တဲ့ပုံမှာမူတည်ပြီးခွဲထားတဲ့အုပ်စု3စုပေါ့နော်ဥပမာ example physical activity ကိုပုံမှန်လုပ်တဲ့အုပ်စုရယ် physical activity ကိုလုပ်ပေမဲ့ပုံမှန်တော့မလုပ်ဖြစ်တဲ့အုပ်စုပေါ့နော်အုပ်စုတစ်စုကတော့ physical activity ကိုလုံးဝမလုပ်တဲ့အုပ်စုပေါ့ဒီအုပ်စု3စုကြားမှာ health outcome တွေခြားနာလားလို့သိချင်နေဆိုရင်ဒီတို့ရှာဖွေနေရသည် physical activity ပေါ်မှာမူတည်ပြီးတော့မှ health outcome ခြားနာလားလို့ရှာဖွေနေရဖြစ်တယ်ပေါ့နော်အဲ့တော့ dependent variable ဖြစ်တဲ့ health outcome ဒီ continuous variable ဖြစ်ပြီးတော့မှ independent variable ဖြစ်တဲ့ physical activity ကိုတို့က group 3ခုခွဲထားတာပေါ့နော်ဒီလို analysis မျိုးကိုတို့တွက်ချက်ခြင်းနေဆိုလို့ရှိရင်တော့အုပ်စု3စုကလာတဲ့မိတဲ့မူတွေကိုနှိုင်းယှဉ်ရမှာမို့လို့ဒီ research question ကိုဖြေချင်နေဆိုရင်တို့တွက်ချက်ပေးရမယ့် analysis ဒီ one way analysis of variance ANOVA ကိုတို့တွက်ချက်ပေးရတော့မှာပေါ့နော်အဲ့တော့နောက်ထပ် example တစ်ခုမှာကျတော့တို့ကဘာရဲ့ခြားနာချက်ကိုရှာချင်တာလဲဆိုရင် in the effort of subsequent based behavior on health outcomes ပေါ့နော်subsequent based behavior ဥပမာတို့ဖုန်းသုံးတဲ့အပြုအမူတွေ laptop တွေတနေ့မှာပေါ့နော်ဘယ်လောက်သုံးနေလဲဆိုတဲ့အပြုအမူတွေပေါ့နော်ဒီအပြုအမူတွေက health outcome ပေါ်မှာလွှမ်းမိုးတဲ့ effect ရှိနေပေါ့ဒီ effect ကလေးကပြောင်းလဲလားလို့မေးနေရအုပ်စုကတော့နှစ်စုတည်းပဲတို့အခုတစ်ခေါက်ကြည့်တာဒီခုနကလို health outcome လို့ variable တစ်ခုလေးကြည့်တော့မှာမဟုတ်ဘူး variable တစ်ခုကအခြား variable တစ်ခုပေါ်မှာလွှမ်းမိုးတဲ့ effect ပြောရမယ်ဆိုရင် path coefficient တန်ဖိုး regression weight တန်ဖိုးဥပမာ subsequent based behavior က health outcome ပေါ်မှာလွှမ်းမိုးနေတဲ့ regression weight တန်ဖိုးဒီphysical activity ပုံမှန်လုပ်တဲ့အုပ်စုနဲ့ physical activity ပုံမှန်မလုပ်တဲ့အုပ်စုပေါ့နော်အုပ်စုနှစ်စုကြားမှာခြားနာချက်ရှိလားလို့ရှာဖွေနေတာဒီလိုမျိုးရှာဖွေခြင်းနေဆိုလို့ရှိရင်တော့တို့က group နှစ်ခုကရလာတဲ့ဒီ regression coefficient နှစ်ခုကိုနှိုင်းယှဉ်ရမှာအဲ့လိုမျိုးနှိုင်းယှဉ်မယ်ဆိုရင်တော့တို့တွက်ချက်ခြင်းတဲ့ပုံစံက moderator analysis ကိုတွက်ချက်ပေးရမှာပဲဖြစ်တယ်ပေါ့နော်ဒီ question မျိုးဖြေခြင်းနေဆိုလို့ရှိရင်ပေါ့ဥပမာဒီမှာကျတော့ဘာကိုနှိုင်းယှဉ်ပါလဲဆိုရင်အခုနကတော့ပထမဆုံးလုံးက health outcome မှာခြားနာလားလို့မေးရအခုနကတော့ကျတော့ health outcome ပေါ်မှာ subsequent based behavior ရဲ့ effect ကပြောင်းလဲလားလို့မေးရအခုဒီနေရာမှာကျတော့ model ကပြောင်းလဲလားလို့မေးနေတာ model ကတော့ဘာ model လဲဆိုရင် mediated role of unhealthy habits interrelation between subsequent based behavior and health outcome subsequent based behavior နဲ့ health outcome ရဲ့ဆက်ဆက်မှုမှာ unhealthy habit ကနေပြီးတော့မှ mediate ဂျားကနေဆက်ဆက်ပေးထားတဲ့ model တစ်ခုပေါ့ဥပမာဒီ model လေးပေါ့subsequent based behavior ဖုန်းတွေ laptop တွေသုံးတာတွေများတယ်ပေါ့နော်ဒီလိုမျိုးသုံးတာများတယ်ဆိုရင်တို့ရဲ့အလေးကျင့်မှာ unhealthy habits တွေဖြစ်လာနိုင်တယ်ဒီလိုမျိုးသာဖြစ်လာခဲ့ပြီဆိုရင် health outcome ပြောင်းလဲမယ်လို့ပြောထားတဲ့ model တစ်ခုပေါ့ဒီ model မှာကြည့်မယ်ဆိုလို့ရှိရင်ဒီ model တစ်ခုလုံးအနေနဲ့ခြုံပြီးပြောမယ်ဆိုလို့ရှိရင်တော့ regression coefficient က3မျိုးရှိနေတာပေါ့ဥပမာ subsequent based behavior က unhealthy habit ပေါ်မှာတက်ရောက်နေတဲ့ path 1ရှိတယ်unhealthy habits က health outcome ပေါ်မှာတက်ရောက်တဲ့ path 2ရှိမယ် subsequent based behavior က health outcome ပေါ်မှာတက်ရောက်တဲ့ path 3ရှိမယ်ပေါ့ဒီ path 3ခုမှာရှိနေတဲ့ regression coefficient တွေအားလုံးကအတူတူပဲလားခြားနာလားလို့စစ်ဆေးတာပေါ့နော်အဲ့လိုမျိုးစစ်ဆေးခြင်းနေဆိုရင်တို့က
အုပ်စုဘယ်နှစ်စုပေါ်မှာမူတည်ပြီးဆက်မှာလဲပေါ့နော်ဒီမှာဆိုတော့ကျွန်တော်အုပ်စုနှစ်စုရှိရေပေါ့ physical activity ပုံမှန်လုပ်တဲ့အုပ်စုနဲ့ physical activity ပုံမှန်မလုပ် physical activity မလုပ်တဲ့အုပ်စုပေါ့နော်ဒီအုပ်စုနှစ်စုကြားမှာခြားနာချက်ကိုရှားတဲ့အခါမှာ model ထဲမှာပါဝင်တဲ့ regression coefficient 3ခုလုံးခြားနာလားလို့ရှာလို့ရတယ်ဒါမှမဟုတ်ရင် second phase behavior ကနေ unhealthy habit ပေါ်မှာတက်ရောက်တဲ့ part 1က physical activity ပေါ်မှာမူတည်ပြီးခြားနာတယ်အခြား part နှစ်ခုကတော့ physical activity ပေါ်မှာမူတည်ပြီးမခြားနာဘူးလားဒါမှမဟုတ်ရင် part 1နဲ့ part 2ကတော့ physical activity ပေါ်မှာမူတည်ပြီးခြားနာပြီးတော့မှ part 3ကတော့မခြားနာဘူးလားဒါမှမဟုတ်ရင် part 2ကပဲ physical activity ပေါ်မှာမူတည်ပြီးပြောင်းလဲပြီးအခြားသူတွေကမပြောင်းလဲဘူးလားဒါမှမဟုတ်ရင် part 2နဲ့ part 3ကပြောင်းလဲတာလား part 3တခုလည်းပဲပြောင်းလဲတာလားတခုမှမပြောင်းလဲဘူးလားပေါ့နော်အစားရှိသဖြင့်တကယ်တော့ကဒီလိုမျိုးဟာကိုရှာဖွေခြင်းနဲ့ဆိုလို့ရှိရင်တော့ဘာလို့နေရလဲအတူတူပဲလဲဆိုရင် group နှစ်ခုကရလာတဲ့ whole model ကြီးကိုနှိုင်းယှဉ်တာဒါမှမဟုတ်ရင် group နှစ်ခုကရလာတဲ့ model ထဲမှာပါဝင်တဲ့ path coefficient တန်ဖိုးတွေကိုနှိုင်းယှဉ်နေရမျိုးပေါ့နော်အဲ့လိုမျိုးနှိုင်းယှဉ်ခြင်းနဲ့ဆိုရင်တော့ကျတို့ကဒီ research question ကိုဖြေဖို့အတွက် multi group SEM techniques ကိုအသုံးချပြီးတော့မှတွက်ချက်လို့ရတယ်ပေါ့နော်ဒါဆိုရင်တော့ဒီဗီဒီယိုထဲမှာပြပြခဲ့တာgroup difference ကိုရှာခြင်းနဲ့ဆိုရင်mean difference ကိုရှာမှာလားregression coefficient တစ်ခုတည်းရဲ့ difference ကိုရှာမှာလား model တစ်ခုလုံးရဲ့ difference ကိုရှာမှာလားပေါ့အဲ့ဒီပုံမှာမူတည်ပြီးတော့မှတွက်ချက်ရတဲ့ analysis တွေမတူဘူးဆိုတဲ့အကြောင်းကိုဒီကပြပြပေးသွားတာဖြစ်ပါတယ်ပေါ့နော်အဲ့တော့အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်